ဒီနေ့ပြောပြပေးမယ့်အကြောင်းအရာတော့ခုလိုပူပြင်းတဲ့နေရာဒီမှာရေတပ်ခမ်းချောင်မှုမဖြစ်အောင်လှုပ်ဆောင်နိုင်မယ့်လွယ်ကူရိုးရှင်းတဲ့နည်းလမ်းတွေဖြစ်ပါတယ်။ပထမဆုံးခန္ဓာကိုယ်ကနေရေတပ်ဆုံးရှုံးခြင်းကို dehydration လို့ခေါ်ပါတယ်။ dehydration ကဘယ်အခါမှဖြစ်လဲဆိုရင်ခန္ဓာကိုယ်ကရေတပ်လုံလောက်စွာမရတဲ့အခါကိုယ်တောက်တဲ့ပမာဏထက်ခန္ဓာကိုယ်ကကုန်ဆုံးသွားတဲ့ရေတပ်ပမာဏကများနေတဲ့အခါမျိုးမှာ dehydration ဖြစ်စေပါတယ်။ဥပမာချွေးထွက်များတာအန်နာဝင်းလျှော့တာစတာမျိုးတွေပါလူခန္ဓာကိုယ်ရဲ့55ရာခိုင်နှုန်းကနေ88ရာခိုင်နှုန်းကရေတပ်နဲ့ဖွဲ့စည်းထားတာပါမွေးကင်းစကလေးငယ်တွေမှာဆိုရင်88ရာခိုင်နှုန်းရှိပြီးတစ်နှစ်အရွယ်ကလေးတွေမှာဆို65ရာခိုင်နှုန်းရှိပါတယ်အမျိုးသားတွေမှာ60ရာခိုင်နှုန်းခန့်ရှိပြီးတော့အမျိုးသမီးတွေမှာဆိုရင်55ရာခိုင်နှုန်းခန့်ရှိပါတယ်အုံနောက်ဟာ83ရာခိုင်နှုန်းနဲ့ဖွဲ့စည်းထားပြီးသွေးရဲမှာဆိုရင်94ရာခိုင်နှုန်းအယိုးတွေမှာဆိုရင်38ရာခိုင်နှုန်း၊မာဆယ်တွေမှာဆိုရင်85ရာခိုင်နှုန်း၊ကြောက်ကပ်မှာဆိုရင်89ရာခိုင်နှုန်း၊အဆုတ်တွေမှာဆိုရင်တော့83ရာခိုင်နှုန်း၊နှလုံးဟာ85ရာခိုင်နှုန်းနဲ့မျက်လုံးတွေကတော့95ရာခိုင်နှုန်းနဲ့ဖွဲ့စည်းထားခြင်းဖြစ်ပါတယ်။ရေတပ်ဟာခန္ဓာကိုယ်အတွက်ဘယ်လိုမျိုးအကျိုးပြုလဲဆိုရင်သူကအစာချေဖြတ်ခြင်းကိုကူညီပေးတယ်။အညစ်အကြေးတွေတန့်စင်ပေးတယ်။အဆစ်တွေမှာချောစီအနေနဲ့ဆောင်ရွက်ပေးတယ်။ဟော်မုန်းတွေနဲ့ body chemicals တွေကိုမျှတအောင်ကူညီပေးတယ်။အောက်ဆီဂျင်ဖြန့်ဝေပေးမှုကိုကူညီပေးတယ်။ကိုယ်အပူချိန်ကိုပုံမှန်ဖြစ်အောင်ထိန်းပေးတယ်။စတဲ့များစွာသောကောင်းကျိုးတွေပေးပါတယ်။အခုလိုကိုယ်အပူချိန်လွန်ကဲတဲ့ရာသီမျိုးမှာခန္ဓာကိုယ်ကရေတပ်ဆုံးရှုံးမှုပိုဖြစ်စေနိုင်ပါတယ်။အရန်ဆိုးတဲ့အခါမှာ heat stroke ဒါမှမဟုတ် hyperthermia ရနိုင်ပါတယ်။ hyperthermia ရဲ့လက္ခဏာတွေကတော့သားရည်နေရဲလာတာ၊မူးဝေတာ၊အဖျားကြီးတာအာနာနှလုံးခုန်မြန်တာခေါင်းကိုက်တာစတဲ့လက္ခဏာတွေခံစားရနိုင်ပါတယ်ကာဝယ်မှုအနေနဲ့တော့နေရန်ပူပြင်းနဲ့မွန်းတဲ့ချိန်နဲ့နေ့လယ်နေခင်းအချိန်မျိုးတွေမှာအပြင်းမထွက်ပေနေတာရေမြင်းများတောက်ပေးတာပြင်းသွားတဲ့အခါမှာအုတ်ထုတ်သောမဟုတ်ထီဆောင်သွားတာအရက်လုံးဝမတောက်ပေနေတာစတာ၏လှုပ်ဆောင်နိုင်ပါတယ်တခုတတိထားတင်တာကရေတပ်ဆုံးရှုံးခြင်းဟာလူကြီးရဲ့နေတူပဲကလေးငယ်တွေမှာလည်းဖြစ်နိုင်တာမို့အထူးသတိထားစောင့်ကြည့်ဖို့လိုပါတယ်။ကလေးငယ်လေးတွေမှာဘလို့သိနိုင်လဲဆိုရင်ရှာရီအာခေါင်တွေခြောက်နေတာအယမ်းငုံနေပေမဲ့မျက်ရည်မထွက်တာ3-4နာရီကြာတာတော့ဒိုက်ပါကစိုးမနေတာတနည်းအားဖြင့်စီးသွားထားခြင်းမရှိတာမျက်လုံးတွေပါးလေးတွေခြိုက်ပြီးရော်ရဲရဲဖြစ်နေတာစတာတွေကိုကြည့်ချင်းဖြင့်သတိထားမိနိုင်ပါတယ်။လူကြီးတွေမှာဆိုရင်မောတာ၊မူးဝေတာ၊နှုံးတာ၊အားမရှိသလိုခံစားရတာ၊ကြွက်တက်တာ၊နှလုံးခုန်မြန်နေပြီးသွေးပေါင်ကျနေတာ၊အစားစားခြင်းသိမ့်မရှိပဲတကြားဓာတ်ကိုပိုတောင်းတာ၊ဝင်းချုပ်တာ၊စီးအယောင်ရင့်တာစတာတွေခံစားရတတ်ပါတယ်။ dehydration မဖြစ်အောင်အလွယ်ကူဆုံးလှုပ်ဆောင်နိုင်မယ့်နည်းလမ်းလေးတွေကတော့ရေစားတဲ့အထိမဆောင်ပဲမကြာခဏတောက်ပေးပါရေကိုလက်တကမ်းမှာအလွယ်တကူယူတောက်နိုင်အောင်အစဉ်ပြည့်ဆောင်တာပါအနည်းဆုံးတစ်နေ့ကို6ခွက်ကနေ10ခွက်တောက်ဖြစ်အောင်တောက်ပေးပါမနက်စာနေ့လယ်စာညစာပုံမှန်အတိုင်းစားပေးပါချွေးထွက်များတဲ့အခါမှာ sport drink တွေတောက်နိုင်ပါတယ် protein ဓာတ်မြင့်နဲ့ဥပမာ protein shake တွေနဲ့အရက်ပါတဲ့ alcoholic beverage တွေကတော့ရေဓာတ်လိုအပ်မှုပိုဖြစ်စေလို့သတိထားရပါမယ်တခြားဓာတ်များတဲ့အချို့တွေနဲ့ soft drink တွေကရေဓာတ်မပြည့်ဝစေပါဘူး။တောက်ပြီးတဲ့အခါမှာရေပိုငတ်စေသလိုရေဓာတ်ဆုံးရှုံးမှုကိုလည်းပိုဆိုးစေလို့သတိထားတောက်တင်ပါတယ်။အရင်ရွှမ်းတဲ့အသီးတွေနဲ့ရေဓာတ်ကျော်ရတဲ့အသီးနှံတွေမျှများစားပေးပါ။ coffee နဲ့ caffeine ဓာတ်တွေကစီးပိုသွားစေလို့ရေဓာတ်ဆုံးရှုံးမှုပိုဖြစ်စေတဲ့အတွက်များများမတောက်တင်ပါ။လေ့ကျင့်ခန်းလုပ်မယ်ဆိုရင်မလုပ်ခင်၄နာရီအလိုတဲကအရင်မြတ်တောက်ပါ။လေ့ကျင့်ခန်းလုပ်နေစဉ်၁၀မိနစ်ချာနည်းနည်းစီတောက်ပေးပါ။လေ့ကျင့်ခန်းလုပ်ပြီးတဲ့အခါမှတခါမြတ်မြတ်တောက်ပေးပါ။ဒီအချက်တွေလှုပ်ဆောင်ပြီးရဲ့နောက်စီးသွားတဲ့အခါမှစီးအယောင်ပြန်ဖြော့လာတာကိုကြည့်ချင်းဖြင့်ရေဓာတ်ပြန်ပြည့်လာတယ်ဆိုတာကိုသိနိုင်ပါတယ်။ခုပြောပြပေးသွားတဲ့အကြောင်းအရာလေးကတော့ dehydration မဖြစ်အောင်အလွယ်တကူလှုပ်ဆောင်နိုင်တဲ့နည်းလမ်းတွေပဲဖြစ်ပါတယ်။နောက်ထပ်ဗီဒီယိုသစ်လေးလည်းတင်ပေးသွားမှာဖြစ်လို့ channel လေးကို subscribe လုပ်ထားနိုင်ပါတယ်။အားလုံးပဲ bye bye